နှမျောတဲ့စိတ်ဟာမွဲစီလိမ့်မယ်ရေရောတဲ့စိတ်ဟာပေါ်စီလိမ့်မယ်ဒါနိယာမပဲကိုကြိုက်ကြိုက်မကြိုက်ကြိုက်လက်ခံခံမခံခံမတတ်နိုင်ဘူးအဲ့ဒါကတဘာဝတရားရဲ့နိယာမနှမျောရင်မွဲမယ်ရေရောရင်ပေါ်များမယ်ဒါလောကရဲ့ဒီသဘောဒီနိယာမကိုမြတ်စွာဘုရားမြင်ခဲ့တာအဲ့ဒါကြောင့်မလို့မြတ်စွာဘုရားဒါနကောင်းမှုပြုတဲ့အလေးလာများတဲ့လူပေါ်များလိမ့်မယ်လို့ဟောတာဒါပေမဲ့အဲ့ဒါကပြည့်စုံတဲ့အကြောင်းတရားမဟုတ်သေးဘူးဘာကြံသေးတော့မပြည့်စုံဘူးဆိုတာကဒါနကောင်းမှုပြုခဲ့ရင်အပေါ်များဘူးလို့ဆိုလိုတာမဟုတ်ဘူးဒါနကောင်းမှုမပြုခဲ့တော့လည်းပဲပြစ္ဆုတ်ပံမှာဥစ္စာပစ္စည်းပေါ်များဖို့အတွက်နောက်ထပ်အကြောင်းတရားရှိသေးတယ်အဲ့ဒါကိုပြောနေတာအဲ့ဒါကဘယ်ထဲမှာပါတော့ဆိုတော့အိဋ္ဌဓမ္မသုတ်တန်ထဲမှာပါတယ်လူတွေဟာဥစ္စာပစ္စည်းပေါ်များခြင်းကိုလိုလားတဲ့အတောင့်တကြတယ်ဒါပေမဲ့လူအများစုကြီးကတောင့်တ